မာနိုင်ငံမှာမိပြတ်တဲ့ခါတခါမလာရင်3ရက်ကွယ်လာပြီးဆိုရင်ခဏလေးလာပြီးတော့ပြန်ပြတ်တဲ့စာစင်ငရုံစားစေးကြည့်တဲ့စံပြေ9000ဖြစ်တော့မယ်ပေါင်းဆိုင်တွေကိုလုံးကျွေးမယ်ရှိတဲ့ခါဝယ်စားလိုက်မရှိရင်ထိုင်ငန်းလိုက်ရှိတာပေါင်းစားလိုက်လုံးတွေ့လဲရှောက်လို့မရဘူးရင်ကြီးလိုက်စီတွေရင်ကြီးလိုက်မိတွေရင်ပြန်လိုက်ကုန်ငတ်ပြီးစီပါတဲ့ဟင်းကိုညောင်နေပါသည်ကျွေးတွေကုန်ချင်ချင်းပြီးကျွေးရှင်လာရင်ပူသည်စီပါတဲ့ဟင်းကိုညောင်နေပါသည်ကျွေးတွေကုန်ချင်ချင်းပြီးကျွေးရှင်လာရင်ပူသည်ကျုပ်တို့အိမ်ကအဲ့ဒီလာမရံဖဲကြောက်ပါသည်ဟာဆိုင်ကစီဆိုင်ပြေလို့နော်လူတရားကျော်ရဲ့နောက်ကကျွန်တော်လူကျော်ကလည်းမစီနဲ့နော်စီကမပြတ်ချေ hey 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 ရှိတဲ့ကပေါင်း